အားလုံးပဲမင်္ဂလာပါထုံးတက္ကနော်လော်ဂျီကနေပြန်လည်ကြိုဆိုပါရခင်ဗျာဒီနေ့ကျွန်တော်ပြောပြမယ့်အကြောင်းအရာလေးကတော့ DC မော်တာလေးတွေကိုပြောပြပေးပါမှာဖြစ်ပါတယ်ခင်ဗျာ DC မော်တာလေးပါရောင်းဈေးက12,500ကျပ်ပါခင်ဗျာအိမ်ရောက်ငွေချေပါငွေလုံးဝကြိုလွှဲစရာမလိုပါဘူးတွင်တဲ့အနေနဲ့ delivery မရောက်တဲ့မြို့တွေမှာခြင်းနဲ့ဆိုရင်တော့ကြိုလွှဲပေးရမှာဖြစ်ပါတယ်ခင်ဗျာနော်ဒီမော်တာလေးက battery တွဲဖို့အိုးရနေ battery အိုးကို CB နှလုံးပူရတဲ့24 volt သုံးလို့ရပါတယ်ခင်ဗျာ။ခိုင်လေးကြီးတိုင်းပြပေးပါမယ်။အရှိကဒါပန်ကထည့်ရမယ်အပိုင်းပေါ့နော်။တိုင်ကိုပဲတိုင်းလိုက်မယ်ခင်ဗျာနော်။သုံးလက်မနည်းနည်းလေးတစ်စိတ်လေးကြော်တယ်ခင်ဗျာနော်။ဖင်အတိုင်ကတလက်မကွဲနည်းနည်းလေးကြော်ပါတယ်ခင်ဗျာ။လုံးဘတ်ဆိုင်ကဘယ်လောက်ရှိမလဲဆိုတော့တလက်မကိုနည်းနည်းလေးကြော်ပါတယ်။ဒါဒီမှာလက်နဲ့ဆိုရင်စိုက်ရှိရယ်ပေါ့နော်။ဒီမော်တာလေးကအနီနဲ့လုံးဝမှားလို့မရပါဘူး။မှတ်သားလေးလုပ်ပြရအနီခင်ဗျာ။မော်တာရဲ့လေအားလေးကိုဆန်းပြပေးပါမယ်။အနီနဲ့မမားနဲ့နော်။မှားရင်ပြတ်တယ်ခင်ဗျာ။နီနဲ့မှားချက်ပြီးပြန်လဲလို့လည်းမရအောင်နော်လေအားလေးလည်းမစိုးဘူးခင်ဗျတန်ခါရွက်လေးကိုထိန်းဖို့ဒီမှာကလစ်လေးတစ်ခုပါပါတယ်ခင်ဗျာဒါက AC မော်တာ AC ဆိုတာလျှက်စင်မီနဲ့ဖွင့်တာပေါ့နော်လျှက်စင်မီ220 volt နဲ့ဖွင့်တဲ့ပန်ခါလေးတွေပါအိမ်မှာဒီပန်ခါလေးတွေပြတ်သွားတယ်ဆိုရင်ဒီ DC မော်တာကိုအစားထိုးပြီးထည့်လို့ရတယ်ခင်ဗျာနော်ကျွန်တော်ဒီဗီဒီယိုမှာတော့သဘောတရားကိုပြောပြပေးမယ်ခင်ဗျာမော်တာလေးကဒီမှာနှက်တွေလေးလုံးလုံးကိုဖြုတ်လိုက်နှက်တွေကိုဖြုတ်လိုက်ဒီမှာ꽌ကြီးပေါ်လာအောင်ဒီကောင်ကတော့ဒန်ဝိုင်းပေါ့နော်ဒီ꽌ပေါ်လာရင်အဲ့အထဲကဒန်ဂျိုးတွေအကုန်လုံးကိုဖြုတ်ထုတ်လိုက်ပြဒန်ဂျိုးတွေဖြုတ်ထုတ်ပြီးတော့꽌တို့လေးပေါ်လာတယ်အဲ့꽌တို့တွေကို DC မော်တာကိုထည့်ပြီးတော့သုံးလို့ရတယ်ဝင်ရိုးလည်းတူတူပဲတန်ခါအရွက်တက်လို့ရပါတယ်ဒီနေရာပဲကွာပါတာ DC မော်တာအထက်နဲ့ AC ရတယ်လို့တန်ချောင်းလေးနော်ကျွန်တော် shaft တန်းမှာတစ်ခါလေးတန်းပြပေးမယ်တူတူပဲခင်ဗျ AC မော်တာနဲ့အစားထိုးလို့ရပါတယ်တိုင်အရှိအကွာဝေးကတူတူပဲခင်ဗျာနော်ပန်ကာမော်တာအတိုးလျှော့လုပ်လို့ရပါတယ် speed control လေးပါခင်ဗျာ DPO file လေးကိုဒီမှာပဲရိုက်လိုက်တော့မယ်စိတ်ဝင်စားလို့ဆက်သွယ်မှာယူရင်းနဲ့ဆိုရင်ကျွန်တော်ရဲ့ Viber ဖုန်းနံပါတ် 09951400223 မှာဆက်သွယ်ပြီးတော့မှာယူလို့ရပါတယ်ပြန်ရောက်မှငွေချေရမှာဖြစ်ပါတယ်ငွေကြိုလွှဲရမှာမလို့ပါဘူးအားလုံးကိုကျေးဇူးတင်ပါတယ်အားလုံးပဲရှင်လန်းချမ်းမြေကြပါစေ